မင်္ဂလာပါရှင်မော်လဲမြတ်မာပေါ့ကတ်ဆူစင်ကားလေးကြိုဆိုလိုက်ပါ2022ခုနှစ်စွန်လ16ရက်နေ့ဒီကနေ့ကျမတို့တင်ဆက်မယ့်အစီအစဉ်မှာတော့ Brightet တွေစိတ်ဝင်စားဖွယ်မွန်ပြည်နယ်တွင်ပြည်တွင်းသတင်းတွေနဲ့အာဆီယံတွင်ဒရင်ဘိတ်ပုတ်ချက်ပြည်သူတွေသိထားသင့်တဲ့နေ့စဉ်ကောင်းစင်တော်တွေချို့ကိုအစီအစဉ်ပထမပိုင်းမှာရွေးချယ်တင်ပြသွားမှာဖြစ်ပါတယ်။ဒါပြင် NASA ကအကောင်းဆုံးဒုတိယအကြိမ်ငြိမ်းချမ်းရေးကန့်လန့်ချက် ARG အဖွဲ့တွေလက်မှတ်ခံဘူးဆိုတဲ့ဒရင်ဘိတ်ပုတ်ချက်ကိုလည်းတင်ဆက်ပေးမှာပါဟုတ်ကဲ့ပါဒီကနေ့အစီအစဉ်မှုကတော့ကျမမီအိုင်ဘလော့ကတာဝန်ယူသွားမှာဖြစ်ပြီးကျမနဲ့အတူကိုခမ်းမြတ်သူကသတင်းတွေကိုကူညီဖက်ကြားပေးသွားမှာဖြစ်ပါတယ်။နားဆင်ကြတဲ့ပရိသတ်တွေအားလုံးကိုမင်္ဂလာပါလို့နှုတ်ခွန်းဆက်သားပါရစေ။ကျွန်တော်ခမ်းမြတ်သူကမီအိုင်ဘလော့နဲ့အတူသတင်းတွေကိုကူညီတင်ဆက်ပေးသွားမှာပါ။မွန်ပြည်နယ်ကြိုက်ထုံမြို့နယ်မှာ PDF တာဝန်ခံဟုဆိုကဦးအေမင်ထော်ရဲ့မိသားစုဝင်တောင်းရောက်ကိုစစ်တပ်တွေကတစားခံအဖြစ်ဖမ်းဆီးသွားတယ်လို့သိရပါတယ်။ဦးအေမင်ထော်ဟာရဲတပ်ဖွဲ့မှနှစ်ပေါင်း20ကျော်တာဝန်ထမ်းဆောင်ခဲ့ပြီးစစ်တပ်အာဏာယူပြီးနောက် CDM လောက်ခဲ့တာဖြစ်ပါတယ်။စစ်တပ်တွေကကြိုက်ထုံမြို့နယ်ကျူချောင်းကျေးရွာမှာနေထိုင်တဲ့ဦးအေမင်ထော်ရဲ့မိသားစုဝင်တောင်းဦးကိုပြီးခဲ့တဲ့ရက်ကလာရောက်ဖမ်းဆီးခဲ့တယ်လို့သိရပါတယ်။ဦးအေမင်ထော်ရဲ့အမေညီနဲ့ညီမတို့ကိုဖမ်းဆီးသွားတာဖြစ်ပြီးဘယ်နေရာမှာထိန်းသိမ်းထားလဲဆိုတာကိုမသိရသေးပါဘူး။ဦးအေမင်ထော်ဟာအမှုခင်းနိုင်နေရေးဌာနမှရဲတပ်ကြွအဖြစ်တာဝန်ထမ်းဆောင်ခဲ့တယ်လို့မွန်ပြည်နယ်ဝန်ကြီးချုပ်ဟောင်ဒေါက်တာအေးဆန်ရဲ့ကိုရဲအရာရှိအဖြစ်တာဝန်ထမ်းဆောင်ခဲ့သူလည်းဖြစ်ပါတယ်။ရေးမြုံနယ်မြောက်ပိုင်းလမိုင်းဒေသမှာ SMD လျှက်စစ်တအားဖြန့်ပြွေးကုမ္ပဏီကလာမယ့်ဇူလိုင်လကစတင်ပြီးတော့လျှက်စစ်တအားတယူနစ်ကို1350ကျပ်အထိပြောင်းလဲကောက်ခံမှာဖြစ်တယ်လို့အဲ့ဒီကုမ္ပဏီကထုတ်ပြန်ထားပါဗျ။ယခုလက်ရှိသုံးဆွဲလျက်ရှိတဲ့ဇွန်လအတွက်မိသားက3ဆွဲနှုံထားကိုတယူနစ်1350ကျပ်နဲ့ကောက်ခံသွားမှာဖြစ်တယ်လို့သိရပါဗျ။အဲ့ဒီလိုပြောင်းလဲကောက်ခံတော့မယ့်အပြင်မီးစက်ကြီးတွေအတွက်73စီဝယ်ယူဖို့အခက်အခဲရှိနေတာကြောင့်24နာရီမီးပေးနေမဲ့အစားညပိုင်းဒါမှမဟုတ်အချိန်ပိုင်းမီးပေးစနစ်ကိုပြောင်းလဲဖို့လိုအပ်ရင်လည်းထပ်မံအတည်ပြုထုတ်ပြန်သွားမယ်လို့အဲ့ဒီကုမ္ပဏီကဆိုထားပါဗျ။အဲ့ဒီ SMD လျှက်စစ်တားဖြန့်ပြူရောင်းချရေးကုမ္ပဏီဟာရေမြုံနယ်မြောက်ပိုင်းလမိုင်းဒေသမှာလျှက်စစ်တားဖြန့်ပြူပေးနေတဲ့ပုဂ္ဂလိကကုမ္ပဏီတစ်ခုလည်းဖြစ်ပါတယ်။ပြီးခဲ့တဲ့2021ခုနှစ်ဇွန်လအတွင်းကအဲ့ဒီ SMD ကုမ္ပဏီအနေနဲ့ကျစ်စ်ဒါအားကကိုတယူနဲ့950ကျပ်အထိစတင်ပြီးတော့ပြောင်းလဲကောက်ခံခဲ့တာလည်းဖြစ်ပါတယ်ကျွန်တော်တို့ရဲ့မွန်လိုင်းမြန်မာပေါ့ကတ်မြန်မာဘာသာအစီအစဉ်ကိုအားပေးနားတော်တာဆင်ရတဲ့ပရိသတ်များခင်ဗျာကျွန်တော်တို့အတန်းတွင်အစီအစဉ်ကနေပြီးတော့ဝန်ပြည်နယ်မှာဖြစ်ပျက်နေတဲ့သတင်းတွေပြည်တွင်းငြိမ်းချမ်းရေးဖြစ်စဉ်တွေအပြင်မြန်မာနိုင်ငံသတင်းနဲ့အာဆီယံသတင်းတွေကိုအပတ်စဉ်တင်လာနေကနေတောက်ကြနေမှာည9နာရီအချိန် Moon News Agency Facebook စာမျက်နှာမှာဝင်ရောက်နားဆင်နိုင်သလိုမွန်လန်းမြန်မာ Podcast စာမျက်နှာမှာလည်းဝင်ရောက်နားဆင်နိုင်ပါပြီ။အားပေးကြတဲ့ပရိသတ်များအားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျာ။ရန်ကုန်ဆက်ယုံလုပ်ငန်းခွင်တို့မှာအလောက်ခတ်ထားမှုဆိုင်ရာစာချုပ်ချုပ်ဆိုတာမရှိတလို့ဖြစ်နေပြီးအလောက်ရှင်ဘက်ကပြက်ကွက်မှုများနေတယ်လို့အလောက်သားတွေကပြောပါတယ်။အလောက်ခတ်ထားမှုဆိုင်ရာတဘောတူစာချုပ် EC ကိုအလောက်ထမ9ဦးထက်ရှိတဲ့လုပ်ငန်းတွေမှာမဖြစ်မနေချုပ်ဆိုရမယ်လို့သတ်မှတ်ချက်ရှိပေမဲ့2021စစ်အာဏာယူပြီးနောက်ပိုင်းစာချုပ်ချုပ်ဆိုအလောက်ခတ်ထားမှုမရှိတလို့ဖြစ်လာပါတယ်။ EC စာချုပ်ဟာအလောက်သမားတွေရပိုင်ခွင့်နဲ့ထမ်းဆောင်ရမယ့်အတဝန်တွေကိုအလောက်ရှင်နဲ့တဘောတူစာချုပ်ချုပ်ဆိုပြီးရိစာချုပ်ပါတတ်မှတ်ချက်တွေအတိုင်းနှစ်ဖက်စစ်တုံးတဲ့စနစ်ဖြစ်ပါတယ်။အရင်စနစ်ကို2019ခုနှစ်ကစပြီးစစ်တုံးခဲ့ပေမဲ့စစ်အာဏာယူပြီးတဲ့နောက်မှာအလို့ရှင်တွေကလစ်လူးရှူလိုက်ကြတယ်လို့စက်ရုံအလို့သမားတွေကပြောပါတယ်။စက်ရုံလုံငန်းရှာချို့ဟာခေတ်ကာလကိုအကြောင်းပြပြီးအလို့သမားခွင့်ရေးတို့ကိုပြောင်းကြချိုးဖောက်နေတယ်လို့ EC စာချုပ်ချုပ်ဆိုရမယ့်အပေါ်အလေးမထားကြတော့ဘူးလို့အလို့သမားအရေးတက်ကြလှောက်ရှားသူတွေကပြောပါတယ်။စာကြောက်မရှိတဲ့အတွက်အလုပ်သမားတွေဟာအခွင့်အရေးချိုးဖောက်ခံရတဲ့အခါတက်ဆိုင်ရာကိုတင်ကြားဖို့အထောက်အထားမရှိတာမျိုးကြုံတွေ့နေရပါတယ်။စစ်တပ်ကအာဏာယူပြီးနောက်ပိုင်းတနင်္ဂနွေအလုပ်လက်မဲ့ဖြစ်ရတဲ့အလုပ်သမားတိကျတော့မှ6တန်းကျော်ရှိတယ်လို့ ILO ကခန့်မှန်းထားပါတယ်။ကချင်ပြည်နယ်မြေကြီးနားမြို့မန်ခင်ရက်ကွက်မှာရှိတဲ့အမှတ်6အခြေခံပညာအထက်တန်းကျောင်းတွေကနှစ်ထပ်ကျောင်းဆောင်တစ်ခုမနေ့ကမနက်အစောနှစ်နာရီလောက်ကမီးလောင်ပျက်စီးသွားတယ်လို့ဒေသခံတွေကပြောပါဗျ။အဲဒီကြောင့်ဟာယခုနှစ် 2022-2023 ပညာသင်နှစ်အတွက်ကျောင်းဖွင့်နေတာကြောင့်မီးရှို့ခံရတာဖြစ်နိုင်တယ်လို့လုံခြုံရေးအရာမီးမဖော်လို့တဲ့မန်ခင်ရက်ကွက်ဒေသခံတအူကပြောပါဗျ။မ
မိရှိန်ပြင်နာကြောင့်ဗီဒီယိုတွေနဲ့ကျောင်းသောပရိဘောကတွေအကုန်မီးတဲ့ပါသွားတယ်လို့ရပ်ကွက်နေသူတူကပြောပါတယ်။အဲ့ဒီထက်တန်းကြောင့်မှမန်ခိန်နဲ့ရွှေဆက်ရပ်ကွက်ထဲကဒေသခံကျောင်းသား80နီးပါးလက်ရှိကျောင်းတက်ရောက်နေပေမဲ့အခုလိုကျောင်းဆောင်မီးလောင်တဲ့အတွက်ကြောင့်ကျောင်းတွေကိုအားကြီးပိတ်ထားပါတယ်။မီးပေကနေစတင်လောင်ကျွမ်းလဲဆိုတာတိကျအတိပြုနိုင်ခြင်းမရှိသေးသလိုနာဆကကောင်စီဘက်ကလည်းတရင်တုံတရားထုတ်ပြန်လာတာမရှိသေးပါဘူး။နာဆကကကြောင်းပြန်ဖွင့်တာကြောင့်မိရှို့ခံရတာဖြစ်နိုင်တယ်လို့ရက်ကွက်နေပြည်သူအချို့ကခံမှန်းကြပေမဲ့ဘဲဖွဲ့စည်းကလုတ်တယ်ဆိုတာကိုတော့သတင်းထုတ်ပြန်ထားတာမျိုးမရှိသေးပါဘူး။ထိုင်းနိုင်ငံအတွင်းကအလောက်အကန့်ကျွမ်းကျင်တဲ့စွမ်းရည်အပေါ်မူတည်ပြီးလုပ်ငန်းအမျိုးအစား16မျိုးတည်းကကျွမ်းကျင်လုပ်သားတွေကိုလုပ်အားကလာစာတုံ့မြစ်ပေးမှဖြစ်ကြောင်းထိုင်းအစိုးရကပြီးခဲ့တဲ့လကတရားဝင်အတည်ပြုခဲ့တယ်လို့ထိုင်းတော်ဝင်ပြန်တဲ့ကနေထုတ်ပြန်ခဲ့ပါတယ်။အဒီတန်းမှာတော့မြန်မာအလုပ်သမားတွေအများဆုံးလှုပ်ကင်နေတဲ့လုပ်ငန်း6မျိုးပါဝင်တယ်လို့မြန်မာပြည်သားအရေးပူးတွဲလှုပ်ရှားမှုကော်မတီဥက္ကဋ္ဌကပြောပါတယ်။ဆုပ်လုပ်ရေးလုပ်ငန်းတွေထက်ကတော့ကြွေပြားခင်းတာ၊မျက်နှာကျက်လုပ်တာ၊ဆဲတုပ်လုပ်ငန်း၊အောက်စီလုပ်ငန်းတို့ဖြစ်ပြီးဝန်ဆောင်မှုလုပ်ငန်းတွေထက်ကတော့အစားအသောက်လုပ်ငန်းတွေ၊ဖျော်ရည်၊ရမကာတွေဝန်ဆောင်ပေးဖို့အသက်ကြီးရွယ်အိုတွေဆုပ်ရှုပ်တဲ့လုပ်ငန်းတွေကိုရွှေ့ပြောင်းလုပ်သမားတွေလှုပ်ကင်ခွင့်ရှိပါတယ်။ထိုင်းနိုင်ငံအတွင်းမှာတနေ့ကအခြေခံလုပ်အားကပန်းငွေ300ကျော်ကနေအခုဆိုရင်ကျွမ်းကျင်လုပ်သားတွေကိုလောက်အားကတွေတုံ့မြစ်ပေးသွားမှာပါဆက်လက်ပြီးတော့ပြည်သူတွေတိတ်ထားတဲ့နေစဉ်ကုန်စံတော်တွေချို့ကိုမော်လမြိုင်ကောင်စီတိုင်းကအချက်လက်တွေကိုအခြေခံပြီးကျွန်မ MI Blog ကတင်ဆက်ပေးပါဦးမယ်ဒီကနေ့ထိုင်းနဲ့မြန်မာငွေလဲနှုန်းကတော့ထိုင်းဘတ်60ဝယ်ဈေးရှိပြီးတော့ရောင်းဈေးက60.6ရှိနေပါတယ်ဒေါ်လာဈေးကတော့အမေရိကန်ဒေါ်လာကိုဝယ်ဈေးမြန်မာငွေ1850.6ရှိပြီးရောင်းဈေးကတော့1855ရှိပါတယ်။ရွှေဈေးနှုန်းကတော့မီလ16ပဲရည်တစ်ကျပ်သားကို20,420ကျပ်နဲ့15ပဲရည်တစ်ကျပ်သားကို18,950ကျပ်ရှိနေပါတယ်။စက်သုံးစီတွေကတော့30 လီတာကို2680ကျပ်အောက်ဒိုင်92 လီတာကို2295ကျပ်နဲ့95 လီတာကို2395ကျပ်အထိရှိနေတာပါ။ရဘာဈေးနှုန်းမှာအကောင်ဆုံးကတော့နေလန်းလို့တပောင်ကို1200ကျပ်ရှိပါတယ်။စံဈေးနှုန်းကတော့အကောင်စားပေါ်ဆံမွေးစံသား90ကို5500ကျပ်အလလက်တန်ဆံမျိုးစားပေါ်ကျွဲသည့်စံသား80ကို4100ကျပ်နဲ့အမသာဆံတွေကတော့စံသား80ကို13500ကျပ်နဲ့စံသား90ကို15500ကျပ်အထိရှိနေတာပါ။အခုတင်ဆက်ပေးသွားခဲ့တာကစော်လ16ရက်နေ့မှာဖြစ်ပျက်ခဲ့တဲ့မွန်ပြည်နယ်တွင်ပြည်တွင်းတွင်နဲ့အာဆီယံတွင်တွေ့ပြီးတနိပ်တာစီစင်းငွေစင်းနဲ့ကောင်စင်းတော်တွေကိုတင်ဆက်ပေးသွားခဲ့တာဖြစ်ပါတယ်။ဆက်လက်ပြီးတော့နာဆာကကောင်ဆောင်ဒုတိယအကြိမ်ညံချန်ရေကန့်လှန့်ချက်အာဂျီအဖွဲ့တွေလက်မခံဘူးဆိုတဲ့သတင်းပေးပို့ချက်ကိုစရာဟုံးုံကတင်ဆက်ပေးပါမယ်ရှင်။နာဆာကကောင်စီဥက္ကဋ္ဌကိုယ်တိုင်လက်ခံသွေးဆောင်တဲ့ငင်းချမ်းရေးဆွေးနွေးပွဲကိုလက်ရှိတိုက်ပွဲဖြစ်နေတဲ့လူမျိုးစုလက်နက်ကင်ဖွဲ့စည်းတွေစိတ်ဝင်စားမရှိတာကြောင့်ဒုတိယအကြိမ်ထပ်မံကန့်လှတဲ့ထောက်ပြန်ချက်ကိုဇွန်14ရက်နေ့မှာနာဆာကကောင်စီကထောက်ပြန်ခဲ့ပါတယ်။ဆွေးနွေးပွဲကိုရောက်မလာတဲ့လူမျိုးစုလက်နက်ကင်ဖွဲ့တွေနေနဲ့တိုင်းပြည်ကျိုးဒေသကျိုးကိုမြင်အောင်ကြည့်ဆွေလိုတယ်လို့အဲ့ဒီထောက်ပြန်ချက်မှာဖော်ပြထားပြီးဇွန်လ30ရက်နေ့နောက်ဆုံးထားပြီးစီရင်ပေးရမယ်လို့ဆိုပါတယ်။နာဆကကောင်စီရဲ့ဒုတိယအကြိမ်ဖိတ်ခေါ်ချက်ကိုကရင်မျိုးသားစီအောင် KNU ကထပ်ပြီးညင်ပယ်လိုက်ပါတယ်။နိုင်ငံရေးကထွက်ခွာပြီးလက်ရှိကျူးလွန်ထားတဲ့ပြစ်မှုတွေကိုနာဆကကောင်စီကတာဝန်ခံမှာပဲဆွေးနွေးပွားတက်မယ်လို့KNU ပြောရေးဆိုခွင့်ရှိသူပဒိုစောတော်နေကပြောပါတယ်။နေ့တိုင်းတရက်ဖြတဲ့ဟာမီးရှို့တဲ့ဟာမိုးရင်းကာလမှာတော့မဆောင်တော့ဘူး။နေ့တိုင်းလို့လို့အဆက်မပြတ်မီးရှို့တပြတ်နောက်ပြီးတော့ဒီမီးလောက်တိုက်သွင်းတဲ့ရွာတွေနော်ဒီလိုပြင်းလွှားနေရတာဘုံဆုံးတာနိုင်ပဲနဲ့ဒီကြားလားဆွေးနွေးပွဲလာပြောနေဆိုတာတိတ်တော့အတိတ်ကမရှိဘူးလေ။သူတို့တွေ့ကျင်တပတ်ဆိုရင်တော့ဗျာတော့နိုင်ငံရေးနဲ့ထွက်ပါဆိုတော့ကျွန်တော်တို့ပြောပြီးသားလေ။ဒီအခြေကဖက်ဒရယ်ဒီမိုကရေစီပါပါဇာနဲ့ပြောလို့မရတော့ဘူးနောက်တစ်ချက်ကအပင်ကူပြန်းကာလာတရားမျှတမှုမှာအခုကတတ်တဖြတ်တာတရားလောအတော်မသားဖြစ်နေတဲ့အခါမှာကျွန်တော်တို့ကအတလို့ကြီးသွားပြီးတော့ဟိုခွင့်လို့လို့မရတော့ဘူးကြာအဲ့ဒါကြီးကပြန်လို့သူပုံးတင်မုန်းချင်ရင်းနဲ့ဥစားပေါ့နော်အမှန်တရားပေါ်လို့ပြန်လို့ဖို့ထုတ်ရေးဆိုတဲ့ကိစ္စတရားတွေမလုပ်လို့မရတော့ဘူးဆိုတဲ့အပိုင်းမှာကြတော့အဲ့ဒီအပိုင်းကိုသူလက်ခံနိုင်ရမယ် KNU ဟာအပြည့်ရရဲ့ NCA စာချုပ်ကိုလက်မှတ်ထိုးထားပေမဲ့စစ်တပ်အာဏာယူပြီးနောက်ကရင်ပြည်နယ်ဘာဝင်ခံယူထန်း600ဒေသတွေမှာစစ်တပ်နဲ့တိုက်ပွဲပေါင်း5000ကျော်ဖြစ်ပွားခဲ့တယ်လို့ဗဒိုစောတော်နေကပြောပါဗျ။ရှမ်းမြောက်ကချင်ပြည်နယ်နဲ့
sakai dai ma sitat ne tai pwa phit pwa ni de kachin lum myaw ye tam ro kia ga le khu chain thi ka hlan che ku nyin phe tha de tu ro ye yet di che ku ma pyaung le bu lo kia tadin ne pyan cha ye ta won khan pu mu chi naw pu ga pyo ba de ကျွန်တော် ပြော နိုင် တာ က တော့ အခု တတိ က တော့ ကျွန်တော် တို့ ဒီ မှာ ကျွန်တော် ကြား တလောက် ဘာ မှ အပြောင်း လဲ မရှိ ဘူး အရင် က ကျွန်တော် တို့ ဒီ ထုတ် ပြန် ကြေညာ ချက် တွေ ထုတ် ထား တဲ့ အတိုင်း လောက် ပဲ ကျွန်တော် ပြော လို့ ရမှာ ပါ အဲ့ အဲ့ ပဲ ဖြစ် မှာ ပါ ဘာ မှ အပြောင်း လဲ ရှိ တာ ကျွန်တော် မ ကြား ဘူး ဂျန္တာ က တော့ ကျွန်တော် ဖြေချက် လို့ မရ ဘူး ပါဝင် တဲ့ ပါဝင် ထိုက် သူ တွေ အား လောင်း ပါဝင် ပြီး နိုင်ငံ အရေး အခြေ ကိစ္စ တွေ ကို တန်း သူ ဆွေး နွေး နိုင် တဲ့ ခင်း ချင်း ရောက် မှ ဆွေး နွေး ဘွား တက်မလို့ မေ 9 ရက် မှာ KIA က သဘော ထား ထောက် ပြန် ထား ပါ တယ် အပြည့်ရဲ့ NCA စာချုပ်ကို လက်မှတ်မထိုးသေးတဲ့ KIA ဖွဲ့နဲ့ စစ်တပ်အကြားပြီးခဲ့တဲ့ 15 လတာကာလအတွင်း တိုက်ပွားပေါင်း 800 နီးပါးဖြစ်ပွားခဲ့တယ်လို့လဲ ပုံမှုကြီးနော်ဘူးကပြောပါတယ်။ နှစ်စကကောင်စီဖိုက်ခေါ်တဲ့ဆွေးနွေးပွဲကို မတက်ဘူးလို့သဘောထားထောက်ပြန်ပြီးနောက်မှာ ကချင်ပြည်နယ်နဲ့ ရှမ်းပြည်နယ်မြောက်ပိုင်းက KIA ထိုင်းချောက်ထားတဲ့နယ်မြေတွေမှာ စစ်တပ်ဘက်ကလူအင်အား လက်နက်အင်အားစုဆောင်ပြီး စစ်ရဲပြင်ဆင်နေတယ်လို့လဲ ပုံမှုကြီးနော်ဘူးကပြောပါတယ်။ စစ်တပ်နဲ့စစ်ရဲတင်းမှမှုတွေပြန်ဖြစ်နေတဲ့ရခိုင်တမတော်အေအေကလည်းနှစ်စကကောင်စီကအပြော့နဲ့အလောက်မကြီးတဲ့အတွက်ငင်းချမ်းရေးဆွေးနွေးပွဲကိုမတက်ရောက်တာလို့ပြောပါဗျ။နှစ်စကကောင်စီရဲ့ဖိတ်ခေါ်ချက်ဟာလက်ရှိနိုင်ငံအကြက်တဲကိုထောက်ပေါက်ဖြစ်အတုံးချဖို့ဖိတ်ခေါ်တာလားဒါမှမဟုတ်မှန်ကန်တဲ့ငင်းချမ်းရေးတော်လားဆိုတာစောက်ကြည့်ရအောင်မယ်လို့အေအေပြောရေးဆိုခွေရှိသူဥခိုင်ဒု
ကောင်းတယ်လို့ပြောလို့ရနိုင်ပါတယ်။ဒါပေမဲ့ခိုက်တဲ့အခြေအနေတစ်ခုကိုအကျတဲ့ကာလတစ်ခုကိုဖျက်ချော်ဖို့အတွက်ငင်းချဲရေးကိုအသုံးချတဲ့ပုံစံမျိုးဆိုလို့ရှိရင်တော့ဒီဟာကပြည်သူလူထုအတွက်ကောင်းတဲ့လက္ခဏာမဟုတ်ဘူးလို့ပြောလို့ရပါတယ်။အဲဒါကြောင့်ဒီဟာကငင်းချဲရေးမှန်ကန်ရမယ်မရဘူးဆိုတာကကျွန်တော်တို့အနေနဲ့ရှေ့ဆက်စောင့်ကြည့်သွားရမယ်အနေအထားဖြစ်တယ်လို့ပဲကျွန်တော်အနေနဲ့ပြောချင်ပါတယ်။နောက်ဆက်ကောင်စီဥက္ကဋ္ဌဘိုးကျောင်းမှုကြီးမင်းအောင်လှိုင်ဟာတိုင်းဒါလနဲ့ကံတွေကိုသူကိုယ်တိုင်လက်ခံသွေးဆောင်မယ်ဆိုပြီး AB 22ရက်နေ့မှာပထမအကြိမ်ငင်းချမ်းရေးကလန့်ချက်လုပ်ခဲ့တာပါ။အဲဒီကလန့်ချက်ကိုတနင်္ဂနွေလောင်ပြစ်ခတ်တိုက်ခိုက်မှုရစဲရေးသဘောတူစာချုပ် NCA လက်မှတ်ရေးထိုးထားတဲ့တနက်ကန်6ဖွဲ့နဲ့ NCA လက်မှတ်မထိုးရသေးတဲ့တောင်ဖွဲ့စုစုပေါင်း9ဖွဲ့ကလက်ခံထားပြီးနေပြည်တော်မှာတဖွဲ့ချင်းစီလိုက်ဆွေးနွေးနေပါတယ်။ကလန့်ချက်ကိုလက်ခံထားတဲ့ကိုဖွဲ့ထဲမှာရှမ်းပြည်ပြည်လှည့်လူထောင်ရေးကောင်စီ RCSS မွန်ပြည်သက်ပါတီ NMSB ကရင်ငင်းချမ်းရေးကောင်စီ KMU KNLABC ရခိုင်ပြည်လူမျိုးရေးပါတီ ALB ဝက်ပြည်သူစီညီညွတ်ရေးပါတီ UWSP နဲ့မိုင်လာဖွဲ့ NDAA စတဲ့6ဖွဲ့ကိုနောက်ဆက်ကောင်စီဥက္ကဋ္ဌကလက်ခံတွေ့ဆုံခဲ့ပြီးလက်ရှိမှာပအုပ်မျိုးသားလူမျိုးရေးဖွဲ့ PNLO နဲ့တွေ့ဆုံဆွေးနွေးနေပါတယ်ကျတဲ့တံဖွာထဲက NCA လက်မှတ်ထိုးထားတဲ့ဒီမိုကရေစီကျုပ်ပြုခရစ်တမတော် DKBA ကိုလည်းမကြခင်လက်ခံတွေ့ဆုံဖို့ရှိနေပါတယ်။ရှမ်းပြည်တိုးတက်ရေးပါတီ SSPP ကတော့ငင်းချမ်းရေးကံလန့်ချက်ကိုလက်ခံထားပေမဲ့သူတို့ထိုင်းချောက်ရနေမြေထဲကတပ်စကန်တောင်းခုကိုစစ်တပ်ဘက်ကပြန်ဆောက်ခိုင်းထားတဲ့ကိစ္စနဲ့ပတ်သက်ပြီးအခြေအနေသင်းမာနေလို့နေပြည်တော်ကိုလာပြီးဆွေးနွေးတာမရှိသေးပါဘူး။NCA လက်မှတ်ထိုးထားတဲ့အဖွဲ့အစည်းဘဝထဲကလာဟူဒီမိုကရက်တစ်အစည်းအရောင်း ADU ဟာနောက်ဆက်ကောင်စီရဲ့ငင်းချမ်းရေးကလန့်ချက်ကိုအစောပိုင်းမှာလက်ခံခဲ့ပေမဲ့အဖွဲ့တွင်ကောင်ဆောင်တွေကြားသဘောထားကွဲနေတာကြောင့်နေပြည်တော်ကိုလာပြီးဆွေးနွေးမှုလောက်မလောက်အတိအကျမသိရသေးပါဘူး။ဒါကြောင့်ပိုချောင်းမှုကြီးမင်းအောင်လှိုင်ရဲ့ငင်းချမ်းရေးကလန့်ချက်ကိုလက်ခံထားတဲ့လက်နက်ကန်ဖွဲ့အစည်းဘဝရှိတယ်လို့နောက်ဆက်ကောင်စီကတရားဝင်ထောက်ပြန်ထားပေမဲ့လောလောဆယ်အတိအကျလက်ခံထားတဲ့အဖို့ကိုဖွာတာရှိပါတယ်ကျွန်တော်တို့ရဲ့မွန်လန်းမြန်မာပေါ့ကတ်အစီအစဉ်ဒီမှာပြန်ဆုံပါပြီ။နားဆင်ကြတဲ့ပရိသတ်တွေအားလုံးကိုနောက်နေ့အစီအစဉ်တွေမှာဆက်လက်အားပေးကြပါအောင်လို့ဖိတ်ခေါ်ရင်းအစီအစဉ်ကိုအဆုံးသတ်ပါရစေ။အားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျာ။